Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ဒီနေ့အတွက်နောက်ဆုံးသတင်းအနေနဲ့ပေါ့နော်ရခိုင်ပြည်ရဲ့နောက်ဆုံးရသတင်းအနေနဲ့အတူကိုစီပြောထားတဲ့သတင်းကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးရခိုင်ပြည်ရဲ့နောက်ဆုံးရသတင်းလေးကျွန်တော်တွားပြီးကြည့်လိုက်အောင်နော်ပါဠိစောပါဒီကနေ့ဇူလိုင်လ23ရက်နေ့နရီဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုစမအေးမြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရန်ပြင်းနဲ့မန်အောင်ကကုန်တင်ဆက်လေ၅စီးနဲ့အတူရခိုင်နဲ့မွတ်စလင်ကုန်သည်25ရာလောက်ဖမ်းဆီးခံထားရတဲ့သတင်း။ပန်ရဲထောင်လက်နက်ကြီးကြီးထိမှန်လို့အကျဉ်းသားတရှုကိုလွှတ်ပေးပြီးတက်ဆုပ်ဖို့အတွက်ပြင်ဆင်နေရဆိုတဲ့သတင်းနဲ့မောင်တော်အောင်မလာကြီးရွာကဒေသခံ၄ယောက်တပ်ဖြတ်ခံရတယ်လို့သတင်းတွေထွက်ပေါ်နေရဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ပြင်းမြို့နယ်ကြောင်းနီမော်ကြီးရွာနယ်မန်အောင်မြို့နယ်ကရခိုင်နဲ့မွတ်စလင်ကုန်သည်25ရာလောက်ကိုကုန်တင်ဆက်လေ5စီးနဲ့အတူအေယာဝတီတိုင်းနဲ့ရခိုင်အကြားကုန်ပင်မှုပြုလုပ်တဲ့အတွက်စစ်ကောင်စီရင်ရင်တစည်းကနေဖမ်းဆီးခဲ့တယ်လို့သိရရှိပါရယ်စစ်ကောင်စီစီမှာဖမ်းဆီးခံထားရတာနှစ်သက်လောက်ကြာမြင့်လာပြီဖြစ်ပေမဲ့လွတ်မြောက်လာတာမရှိသေးသလိုမိသားစုတွေနဲ့လည်းအဆက်အသွယ်မရသေးဘူးလို့သိရပါရယ်ကြောင်းနီမော်က၄စီးကမွတ်စလင်တွေပါပြီးတော့မန်အောင်ကတစည်းမှာတော့ရခိုင်လူမျိုးတွေဖြစ်ကြပါရယ်လက်ရှိအချိန်အထိလွတ်မြောက်လာတာမရှိသေးဘူးလို့ကုန်သည်တယောက်ကနရီဇယာသတင်းဌာနကိုပြောပါရယ်။သူတို့တွေဟာပြီးခဲ့တဲ့ဇွန်လနောက်ဆုံးအပတ်ကမြန်မာနိုင်ငံမှာဥပဒေနဲ့အညီတရားဝင်ထုတ်လုပ်ထားတဲ့လူသုံးကုန်ပစ္စည်းတွေကိုအေယာဝတီတိုင်းကနေဆက်လေတွေနဲ့တင်ဆောင်ပြီးရခိုင်ကိုပြန်လာတဲ့အချိန်မှာမန်အောင်မြို့နယ်ရေကျွန်းတိုက်ကျွန်းနဲ့မကြီးကျွန်းကြားမှာစစ်ကောင်စီနေပြီးတစီကနေလိုက်လံဖမ်းဆီးခဲ့တာဖြစ်ပါရယ်။ဟစီယာမီခဲ့တဲ့တိမ့်ထောင်နဲ့ရှိတဲ့လူသုံးကုန်ပစ္စည်းတွေကိုရေတပ်တာဝန်ရှိသူတွေကမန်အောင်မြို့မှာသူတို့ရဲ့အပောင်းအပါတွေကနေတဆင့်ရောင်းချနေတယ်လို့မော်တော်ဘုတ်တွေကိုလည်းချက်ချင်းလီလန်တင်ရောင်းချနေတယ်လို့ဒေသခံတွေကနေသိရပါတယ်ရှင်။အရက်ကတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေတဲ့တန်ရွေးမြို့အချင်းထောင်ကိုလက်နက်ကြီးကြီးချိန်မှန်ပြီးတဲ့နောက်အချင်းသားတရှုကိုပြန်လွတ်ပေးကထောင်အတွင်းတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာလည်းတက်ဆုပ်ဖို့အတွက်ပြင်ဆင်နေတယ်လို့သိရပါတယ်။ထောင်ထဲကိုလက်နက်ကြီးတလုံးကြားရောက်ခဲ့တာဖြစ်ပြီးထောင်ထဲအော်ဟစ်စူညံတံတွေကြားခဲ့ရကမကြခင်မှာပဲအကျဉ်းသားတရှုကိုလှုပ်ပေးလိုက်တာဖြစ်တယ်လို့အကျဉ်းဦးစီးနဲ့နှိဆက်သူတယောက်ကနရီဇယာကိုပြောပါရယ်စစ်ကောင်စီတဲ့အထိုင်ရှာထားတဲ့တံတွေအကျဉ်းထောင်ကနိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားတရှုဟာဇူလိုင်လ12ရက်နေ့ညနေပိုင်းမှာပြန်လွတ်လာတာဖြစ်တယ်လို့ဒေသခံတရှုကပြောပါရယ်တံတွေအကျဉ်းထောင်မှာစစ်ကောင်စီတပ်သားတွေနေရာယူထားပြီးလက်နက်ကြီးအထိုင်ရှာကယူဟာမှုတူကွက်ကဲနေပေမဲ့အခိုင်အမာတိစောက်ထားတဲ့စခန်းမဟုတ်တာကြောင့်အေးအေးတိုက်ခိုက်လာပါကခုခံကာကွယ်နိုင်မှာမဟုတ်တာကြောင့်အခုလိုတက်ဆုပ်ဖို့အတွက်ပြင်ဆင်နေတာဖြစ်တယ်လို့လည်းဒေသရင်းစီရီလီလာသုံးသက်သူတူကပြောပါရယ်အေးတိုက်မယ်ဆိုတည်နေပြီနော်ထွက်ပြေးရမယ်ဆိုသူတည်သွားပြီအခုလိုတန်ရွေးထောင်မှာရှိတဲ့စစ်ကောင်စီတပ်ကိုအေးအေးကတိုက်ခိုက်နိုင်တဲ့အခြေအနေဖြစ်ပေါ်လာနေတဲ့အတွက်တန်ရွေးထောင်ဝန်ထမ်းတွေအပါအဝင်အကျဉ်းသားတွေရဲ့လုံခြုံရေးဟာစိုးရိမ်စရာဖြစ်နေတယ်လို့လည်းသူကသုံးသက်ပြောဆိုပါရယ်စစ်ကောင်စီရဲ့တပ်ဖွဲ့တစ်ခုဟာလွန်ခဲ့တဲ့ဇွန်လအတွင်းတန်ရွေးအချင်းထောင်အတွင်းမှာလက်နက်ကြီးတွေနဲ့အတူထောင်ကိုအကာအကွယ်ယူကအထိုင်ရှာပြီးဇူလိုင်လ9ရက်နေ့ကနေစတင်ပြီးထောင်အတွင်းကနေလက်နက်ကြီးပစ်ခတ်မှုတွေစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်။တပ်ဖွဲ့ပစ်ခတ်တဲ့မောင်တော်မြို့နယ်ရွှေသားကြီးရွာအုပ်စုအောင်ဗလရခိုင်ရွာကဒေသခံ၄ယောက်ကိုစစ်ကောင်စီတပ်ကပစ်တက်ပြီးတော့ကြီးရွာသားတချို့ကိုလည်းဖမ်းဆီးထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။တပ်ဖြတ်ခံရသူ၄ယောက်အထဲမှာ35နှစ်အရွယ်အမျိုးသား၁ယောက်ပါဝင်နေလို့အောင်မလကြီးရွာကဒေသခံအမျိုးသမီး၁ယောက်ကပြောပါရယ်။အကြမ်းဖက်စစ်ကောင်စီတပ်နဲ့သူတို့ရဲ့တင်နေပြီးထားတဲ့မွတ်စလင်လက်နက်ကိုင်အင်အား၁၀၀ကျော်လောက်ဟာအောင်မလကြီးရွာအထဲကိုဇူလိုင်လ၁၇ရက်နေ့မနက်၈နာရီလောက်ကဝင်ရောက်လာပြီးတော့နေအိမ်တွေကိုမိရှို့ခဲ့တယ်လို့ရွာတွေကထွက်မပြေးနိုင်တဲ့ကြီးရွာသားတွေကိုလည်းဖမ်းဆီးခဲ့တယ်လို့ဆိုပါရယ်။ရွာသား15ယောက်ကိုဖမ်းဆီးက၄ယောက်ကိုတပ်ဖြတ်လိုက်တာဖြစ်ပြီးရင်အင်းတွေကိုလည်းမိရှုခဲ့ရလို့ဒေသခံတွေစီကနေသိရပါဗျ။ချိန်ရလို့နော်။ကြီးရသားလေးယောက်တပ်ဖြတ်ခံရတဲ့သတင်းတွေထွက်ပေါ်နေပေမဲ့အေးအေးကသတင်းထုတ်ပြန်တာမျိုးမရှိသေးသလိုစစ်ကောင်စီတာဝန်ရှိသူတွေကိုလည်းမြင်းမြန်လို့မရသေးတာကြောင့်နရီဇယာအနေနဲ့တိကျအတည်ပြုနိုင်တာမျိုးတော့မရှိသေးပါဘူး။ဟုတ်ပြီကျော်နောက်ထပ်ပါနော်။ကိုစီပြောထားတဲ့ရခိုင်ပြည်သတင်းလေးတစ်ချက်လောက်သွားထောင်းကြည့်အောင်နော်။ဘင်းကောင်းလေးနော်။ကဲဒရင်ကောင်းလေးလေလူလေးလေထပ်ပြီးတော့နားထောင်လို့အရနာရှိအောင်နော်ကျွန်တော်တို့ brand ွဲ data ကိုအေးရခိုင်တက်တော် AA ကအပီးတက်တိုက်ခိုက်တိမ့်တိုက်ပြီးတဲ့နောက်မှာနော် application ချေ data ဟာ AA ရဲ့အုတ်ထုံးမှုအောက်ကိုအလုံးစုံကြောက်ရတယ်အဲ့ဒီမှာဘာတွေဖြစ်လာလဲဆိုတော့ဒီ application ချေအပန်းချေ data မှာ
စစ်ကောင်စီတွေနဲ့စစ်ကောင်စီရဲ့ပါတနာစားတဲ့ခရိုနီတွေပိုင်ဆိုင်တဲ့ဟိုတယ်အလုံးပေါင်း65လုံးတိတိကကျွန်တော်တို့တေရဲ့ထိန်ချုပ်မှုအောက်ကိုအပြည့်အဝကြောက်ရွံ့ရှေ့ပဲเนาะဒါချက်ဘီလီဒီရဲ့တန်ကြီးဟာဘီလီယံချီတယ်အဲ့ထဲမှာတန်းရွှေသားပိုင်တဲ့ဟိုတယ်ရှိတယ်မောင်အေးရဲ့တမီးပိုင်တဲ့ဟိုတယ်တွေရှိတယ်เนาะအဲ့ဒီအပြင်အခြားဒီပိုင်တဲ့ဟာเนาะနေတာမို့ပါတနာစားတဲ့ဟိုတယ်အလုံးပေါင်း65လုံးတော့မထင်တော့ဘူးကျွန်တော်တို့တော့ drought ရှိမှာမထင်တော့ဘူးဘာဖြစ်လို့ဆိုတော့ဒီဒလောက်ဟိုတယ်အများကြီးကိုဟိုရှိလဲဟို50လုံးအလုံး20ပေါ့နော်ဒါတော့ဝယ်ရှိမှာထင်တာဒါပေမဲ့ဒီငပလီကန်းချီကိုအဓိကပိုင်ထားတဲ့เนาะဟိုတယ်အလုံးပေါင်း65လုံးอ่ะဒါ7ဘီလီယံနဲ့ချီပြီးအေးရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝကျရောက်သွားတာဒါရခိုင်တပ်တော်အတွက်လည်းဒါတကယ်မင်္ဂလာအောင်ပွဲပဲဒီလိုအကျုံမှန်တဲ့တိုက်ခိုက်ခဲ့တဲ့ရခိုင်တပ်တော်အေးရဲ့เนาะအရာကြီးစစ်တီအားလုံးကိုလည်းเนาะလေးစားပါတယ်ဘေးရန်ကင်းပြီးတော့အောင်ပွဲကိုဒီချက်မကဆက်ရကြပါစေကဲเนาะအေးနဲ့ဒီမဟာမိတ်တွေကတော့ငပလီမှာရေသွားကုလို့ရပြီเนาะနော်အဲ့တော့ဘာဖြစ်လာလဲဆိုတော့အခုအဲ့ဒီရအနေမှာငပလီကန်ချီဒေတာမှာရုရှားအိမ်ရစီမံကိန်းလိုဟာမျိုးတွေနော်ဒီလိုလှုပ်မှတ်ဟာတွေလဲစစ်ကောင်စီအကုန်လုံးလက်လွတ်လိုက်တာဒါတူရဲ့ဆုံဖြုတ်မှုကနည်းနည်းတော့ဆုံဖြုတ်မှုမဟုတ်ဂုံတိတ်ခါပိုင်းရပြန်ကြည့်မယ်ဆိုရင်တော့မှဒါတန်ဖိုးမဖြတ်နိုင်တဲ့ဂုံတိတ်ခါပိုင်းအေးအေးအတွက်လဲဒီဒေတာကြီးကိုသူတို့ပိုင်ဆိုင်သွားတာဒါအေးအေးတက်တော့အတွက်တန်ဖိုးမဖြတ်နိုင်တဲ့ဟာနော်မနေ့က2020တောင်6လပိုင်းမှာမဟုတ်ဘူးထွန်းမြတ်နိုင်ပြောခဲ့တဲ့ဇာတ်က2024 6လပိုင်းကြာလို့ရှိရင်ဒီရခိုင်တပ်တော်ရဲ့အောင်မြင်သိုးသက်မှုဘယ်လောက်ထိဖြစ်သွားမလဲဆိုတဲ့ဇာတ်ကိုတချင်းကပြောခဲ့တာရှိတယ်2023လုံးကသူအပြောနဲ့အလုံးနဲ့ညီစွာပဲလှုပ်ပြသွားတာလေးစားဖို့ကောင်းပါတယ်ဒါမှတော်လှန်ရေးတပ်ဖွဲ့ပြဒါမှတော်လှန်ရေးတမဟုတ်တယ်ဟုတ်တယ်မလားအခွင့်အရေးတွေမှတ်မောမှုတွေစီးပွားရေးတွေတို့အရှိတမ်းမတင်ထားဘူးနော်တော်လှန်ရေးကိုတော်လှန်ရေးနဲ့တူအောင်ပြက်ပြက်တသားလှုပ်ရတာကဲတော့တော်လှန်ကိုတော်လိုင်းနေပြတ်သားလို့သွားလို့ပြောရနော်တကယ်လည်းဟုတ်တယ်နော်လှုပ်တဲ့အပြင်ကိုခုလဲကြည့်စကန်းနဲ့တင်းနေဆိုလက်နဲ့ဒီလေးရတယ်အခုဆိုရင်ကျုံအများကြီးတင်းရပါနော်ဒီပြောမလဲပိုင်ဆိုင်မှုဆိုတာလဲတော့သူပြောစရာတော့မလို့တော့သူရောက်လာတယ်ပေါ့နော်ဒီစားစရာပါအေးအေးတက်တော်လှုပ်ရက်ကိုတနိုင်ငံလုံးမှာရှိတယ်တော်လိုင်းတက်ဖွဲ့ဝင်နေအားလုံးနော်အခြားဒီတိုင်းသားတော်လိုင်းအဖွဲ့တွေအားလုံးနဲ့အတူတူတင်းပါတယ်နော်ဘာဖြစ်လို့လဲလက်နဲ့ကင်ပြီးတော့စီးပွားရှာတဲ့အလုပ်ကိုလုပ်တာမဟုတ်ဘူးလက်နဲ့ကင်ပြီးတော့လူမျိုးစုလုံယောက်ရေးအတွက်ပြည်သူရှေ့ကနေမမမရက်တည်ပြီးတော့တော်လှန်ရေးကိုတော်လှန်ရေးတူအောင်လုပ်သွားတာတကယ်လေးစားဖို့ကောင်းတယ်လုပ်ရပါအဲ့တော့စစ်တောင်စီကတော့အထိနာရင်နာပြီးပေါ့နော်ရှမ်းပြည်ဘက်မှာလည်း TNNA ကစောနေတာတပြုံးပြုံးဟောအခုတခါရခိုင်ပြည်နယ်မှာလည်းဒီလိုမျိုးဖြစ်သွားပြီဆိုတော့ဟိုတယ်အလုံး65လုံးရဲ့တန်ဖိုးဟာဘီလီယံချီပါတယ်အဲ့တော့ဒီဟိုတယ်အလုံး65လုံးကိုပိုင်တဲ့အထဲမှာခင်ဗျားပြောသလိုပြည်သူပိုင်းဟိုတယ်တော့ရှိရင်ရှိကံရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ရှင်းပါတယ်ဘလို့ထွန်းမြတ်နိုင်အနေနဲ့ပြည်သူပိုင်ကိုပြည်သူလိုပဲဆက်ဆံပြီးတော့ခရိုနီနေနဲ့စစ်ဘုံချုပ်ပိုင်ကိုတော့ခရိုနီစစ်ဘုံချုပ်ပိုင်ကိုခွဲခြားရေးလှုပ်ရမယ်လို့ယုံကြည်တယ်ကျွန်တော်တို့ကတော့ဟုတ်တယ်မလားအဲ့တော့လုပ်ငန်းရှင်တွေအနေနဲ့ကလည်းဒါဟာခင်ဗျားတို့လုပ်ငန်းရှင်တွေအနေနဲ့အတူတူကောင်းပါတယ်နော်ဟိုကျွန်တော်ကဘာကောင်းမှမဟုတ်ဘူးဒါပေမဲ့အခုကျွန်တော်ပြောတဲ့ဗီဒီယိုဖိုင်လေးကိုဒီခရိုနီတွေမြန်မာပြည်မှာရှိတဲ့ခရိုနီတွေနော်တွေ့ရမယ်ဆိုရင်စဉ်းစားဆုံးဖြတ်စေချင်တယ်ကျွန်တော်ကတော့ဘာဖြစ်လို့လဲအခုဒီဟိုတယ်65လုံးပိုင်ခြင်းထဲမှာစစ်ဖို့ကြောင့်နေနဲ့ပေါင်းထားတယ်ဟိုတယ်ပိုင်ခြင်းရှိရှိလိမ့်မယ်တော်လိုင်းကြီးကိုကိုနဲ့မဆိုင်ဘူးနေတဲ့ဟိုတယ်ပိုင်ခြင်းရှိရှိလိမ့်ဒါပေမဲ့တော်လိုင်းကြီးကိုတစ်ဖက်တစ်လမ်းကထောက်ပံ့ထားတဲ့ဟိုတယ်ပိုင်ခြင်းနဲ့ရှိရှိလိမ့်အော်အဲ့ဒါအခုလို့အချိန်ရောက်လာတဲ့အချိန်မှာနော်စစ်ဖို့ကြောင့်နေနဲ့ပေါင်းထားတဲ့ခရိုနီကြီးကတော့ဒိုးပေါ့မစဉ်းစားနဲ့တော့ဘာမှတေးကြတာပေါ့နော်အဲ့တော့ကိုယ်နဲ့မဆိုင်လို့နေခဲ့တဲ့ဒူတီအတွက်ကလည်းခက်ခဲသွားပြီအဲ့တော့တော်နိုင်ရေးကိုပါဝင်ထားတဲ့လူတနည်းအားဖြင့်ဒါငပလီမှာဟိုတယ်ပိုင်ခြင်းဖြစ်တဲ့အတွက်ရခိုင်ဒေတာမှာရှိတဲ့လက်နက်ကင်ကြီးနဲ့ဟုတ်တယ်မလားတော်နိုင်ရေးကိုတနည်းတစ်ပုံပတ်သက်ပြီးတော့ထောက်ပံ့ခဲ့မယ်ဆိုရင်အခုလိုအချိန်မျိုးမှာခင်ဗျားတို့ကမျက်နှာကောင်းရဖို့ကြိမ်းနေပါအဲ့တော့တော်နိုင်ရေးကိုကိုယ်နဲ့မဆိုင်လို့နေတင်လားဟိုတော်နိုင်ရေးကိုမျက်ကွယ်ပြုပြီးတော့စစ်ကောင်စီနဲ့ပေါင်းတင်းနေတဲ့လူရန်စားတရက်ကိုတော့ဘာမှပြောစရာစကားမရှိဘူးဒါပေမဲ့ကိုယ်နဲ့မဆိုင်လို့နေတင်လားတော်နိုင်ရေးကိုတစ်ဖက်တစ်လမ်းကပေါ်တင်ထောက်ပံ့လို့မရဘူးဗျာအန်ရည်ရှိတယ်နောက်ကလည်းတိုးတိုးတိတ်တိတ်ထောက်ပံ့မယ်ဟုတ်တယ်မလားเนาะမိဆက်မိဆက်ကြောင်းနဲ့ကျွန်တော်တို့အဓိကပါတယ်တော်လိုင်းမှာလိုအပ်နေတဲ့အရာဟောအခုဆိုရင်စစ်ကောင်စီကိုเนาะဖေထူးပြီးတော့စစ်ကောင်စီနဲ့ပေါင်းတင်းနေတဲ့ခရိုနီတီဘက်ကတော့เนาะတတိယကောင်းထပ်ပြောပေးမယ်အဲ့ဒါဘာလဲဆိုတော့စီရီယံဝန်တန်းတွေကိုတဲ့ဘာမှအရေးယူမလုပ်ဘဲနဲ့သူတို့အောက်ထဲပြန်လာပါလို့စစ်ကောင်စီကခေါ်တဲ့အဆင့်ရောက်နေเนาะ CDN လှုပ်ဝါတဲ့ဝန်တန်းတွေကိုတောင်မှခြေသလုံးဖတ်နေရတဲ့အဆင့်ရောက်လာပြီအဲ့တော့ဟုတ်တယ်ဒီဇင်ဝင်တဲ့နေရာပြတ်သားပါလေသူတို့အာနာစတဲ့ငါစသူတို့အင်အားအပြည့်အဝထိန်းချုပ်ထားတနိုင်ငံလုံးသူတို့အာနာတက်ရောက်နေတဲ့အချိန်မှတောင်မှသူတို့ကို
တို့လက်အောက်မှာမလုတ်ချင်လို့เนาะစီဒီယန်လုတ်ခဲ့တာအော်အခုလိုမျိုးသူတို့ခွေးပြေးဝက်ပြေးပြရမယ့်အချိန်မှာသူတို့အောက်ကိုလာခဲ့ပါလို့ပြောတဲ့စကားမျိုးတော့တနာတယ်လေရှင်းတယ်ဟုတ်တယ်မလားစီဒီယန်ဝန်ထမ်းတွေကအစတည်းကဒါပြက်ပြက်သားသားအဲ့တော့လက်ရှိ12ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ကြေညာသွားပါတယ်အဲ့ဒါကဘာလဲဆိုတော့သူတို့လက်အောက်ကိုစီဒီယန်ဝန်ထမ်းတွေပြန်လာဖို့ဟုတ်တယ်မလားဒါကြောင့်မလို့စီဒီယန်ဝင်ခဲ့တဲ့ဝန်ထမ်းတွေဂုဏ်ယူလိုက်ပါတော့ခမားတို့ရဲ့တမိုင်းအောင်မြင်ခဲ့ပါပြီ။ကဲ။နော်တော်လိုင်းအောင်မြင်တယ်နော်။ဝင်နေပြီတဲ့နေ့ကိုင်းပါတယ်။စီဇန်လောက်ခဲ့တယ်ဆိုတဲ့အဲ့ဒီကိုအခုစစ်ဒီတော်လိုင်းကာလမှာမူလတန်းပြားကနေနော်ဘလို့ဘလို့ကြော်ခွားပြီးတော့အထက်တန်းပြားဖြစ်သွားတဲ့ဟာဒီအဲ့ဒီတော်လိုင်းပြီးတဲ့ကာလမှာစီဇန်ဓမားတွေရဲ့ဂုံကိုလိုချင်လို့တန်းနဲ့ချီပြီးပေးဝယ်တော့ဝယ်လို့မရတော့ဘူး။အဲ့ဒီချိန်ညရင်စီဇန်လောက်ခဲ့တဲ့ဂုံကဘလောက်ကွာသွားမလဲဆိုတာစောက်ကြည့်လိုက်နော်ဒါကြောင့်မလို့ဂုံယူပါတယ်လေးစားပါတယ်စီဒီယန်လောက်လဲဝန်ထမ်းတွေကိုလေနော်အခုတော့ခင်ဗျားကပြောသလိုဟိုကျွန်တော်တို့ရဲ့တော်လှန်ရေးဟာဘလောက်အတိုင်းဓာတ်ထိရောက်နေပြီလဲမင်းတို့တော်လှန်အောင်ပြီလားအောင်ပြီလားလို့မေးနေတဲ့လူတွေကိုကျွန်တော်တို့စကားတွေအများကြီးပြောနေကြမလို့လိမ့်လို့ပြောရလိုက်ဆရာငပလီကိုတွားနေလိုက်တယ်ကျောင်းရှမ်းပြည်ကိုတွားလိုက်တယ်ဟုတ်ကဲ့နော်ငပလီကိုတွားလိုက်ကြနော်တော်လှန်ဘယ်လာရောက်လဲသိချင်းအောင်တနင်္လာကြီးကိုစဉ်းကြည့်လိုက်ရောကျွန်တော်တို့တွေအများကြီးကြောက်ဟုတ်မလားဖျောက်မန္တလေးကိုတွားကြည့်လိုက်မန္တလေးရဲ့အဆဆင်းဖြူနေပြီဆိုတော့စဉ်းစားကြည့်လိုက်ပြီတော့အဲ့တော့ဒီတော်လိုင်းရင်းမှာခင်ဗျားကတော်လိုင်းတည့်ရဆိုတော့ဇပွဲဝိုင်းပေါ်မှာအဆုံးတက်ကမှာဟုတ်တယ်မလားဒါပေမဲ့ဇပွဲဝိုင်းပေါ်မှာအဆုံးတက်တဲ့အချိန်ကျရင်အထက်စည်းကနေပြောနိုင်ဖို့အတွက်ကျွန်တော်တို့နည်းမျိုးတွေစိုးမိုးထားပြီးတော့အနိုင်ရထားဖို့လိုအပ်တယ်ဒါဘလို့ပဲဖြစ်ဖြစ်နော်အဲ့တော့တကယ်အခုရခိုင်တပ်တော်အေးရလှုပ်ွားတဲ့ဟာရတယ်အားရကိုကောင်းတယ်နော်တန်ထွဲကိုတိုက်တဲ့အချိန်မှာတန်ထွဲမှာဒါအကြီးဆုံးတက်နှစ်ခုပဲရှိတာပေါ့အဲ့နှစ်ခုကိုတိုက်ခိုက်တိမ့်ပိုက်ပြီးတဲ့နောက်မှာတန်ရွက်ဒေတာတစ်ခုလုံးကဒါရခိုင်တက်တော့အေးထုံထုံထင်းချုံမှုအောက်ကိုအပြည့်အဝရောက်သွားပြီနော်တမန်ငန်းငန်းတိမ့်ပိုက်တဲ့အချိန်မှာပင်လယ်ဆက်ထားမှာစစ်ခွေးတွေအကုန်လုံးဒူးထောက်ပြီးတော့ဟုတ်တယ်မလားဖမ်းထားတဲ့ပုံလေးကဒါပြည်သူတွေကြားမှာအယံအားရပြင်းနေကြတယ်ဟုတ်တယ်ဟုတ်တယ်မလားဒါကြောင့်မလို့မင်းတို့စစ်တပ်ဘက်ကိုအားပေးတဲ့လူတွေအနေနဲ့မင်းတို့တည့်ရတာနဲ့မင်းတို့စစ်တပ်အခုလက်ရှိမင်းအောင်နိုင်ခေါင်းဆောင်နဲ့စစ်ခေါင်းဆောင်စစ်တပ်ဘက်ကိုဘယ်ပြည်သူမှအားမပေးဘူးဆိုတာကိုမင်းတို့မတိလို့ရှိရင်တော့ပြောပြတိရတဲ့လူတွေတော့တိရတဲ့အနေနဲ့ပြည်သူတွေအားမပေးဘူးဆိုတာတိရတဲ့အနေနဲ့ကိုယ့်ရဲ့ခံယူခြင်းနဲ့ကိုယ်အားပေးတဲ့လူတော့မပြောလို့ဘူးတကယ်ပြည်သူတွေမင်းတို့စစ်တပ်ဘက်ကိုအားပေးလားမပေးလားတိကျင်လို့ရှိရင်လေအဲ့လိုဘယ်စကမ်းကြွားရဲဘယ်နေရာကြွားရဲပြည်သူတွေပျော်လားမပျော်ဘူးလားအဲ့တခုပဲပြောလိုက်ပို့လေးတင်လိုက်နော်လူမှုကွန်ရက်မှာအဲ့အဲ့ဒါအဖြေပဲအနည်းဆက်ဆုံးအဖြေပဲဟုတ်တယ်မလားအဲ့တော့စစ်ခွေးတစ်ကောင်တင်လို့ရှိရင်ပြည်သူတွေပျော်တာလေဟမ်စကမ်းတစ်ခုကြွားရင်ပြည်သူတွေမှာထီပေါက်တာကြနေအဲ့ဒါဘာလဲဆိုတော့လက်ရှိပကတိဖြစ်နေတဲ့အမှန်တရားဒါဘလို့မညင်းလို့မရဘူးဟုတ်တယ်မလားဒေတာတစ်ခုကိုစစ်ကြောင်းထုံးလို့ဂျွာလုံးချုပ်ပြေးရတဲ့ဒေတာတွေပဲရှိတယ်ဟုတ်တယ်ဒါပေမဲ့ဒေတာတစ်ခုကိုတိုင်းနဲ့လက်နက်ကင်တွေဖြစ်ဖြစ် PDF ဖြစ်ဖြစ်စစ်ကြောင်းထိုးရလို့တပြေပန်းနဲ့တော့ကြိုလေးတယ်အဲ့ဒါမြေမြေပေါ်မှာဖြစ်နေတဲ့အမှန်တရားအဲ့တော့တူငါဆွဆွငါ့ကိုတူဆွဆွလုံးနေကြမလို့ဘူးဟုတ်တယ်မလားမလို့ဘူးကျွန်တော်တို့ကဗာလေအဓိကကမြေမြေပကတိအမှန်တရားတွေကိုလက်တိကျကျလက်ခံတတ်ဖို့ပဲလို့လေလက်ခံပေးရမယ်အချိန်လည်းရောက်လာတယ်နော်ဘလို့ပဲဖြစ်ဖြစ်ဟိုမှာစစ်ခွေးတွေအခုဒီလောက်ကရင်ဒေတာနော်မင်းတို့ဘုတုံစော်မင်းဟိုတေတံကြခံထိရတယ်အဓိကတော့ဗာလဲကြားဖြန့်ကောင်းစင်တက်ခံတော့နော်ပတ်သက်တယ်ဆိုပြီးတော့ရှင်းရှင်းပြောရရင်တော့ဒီလိုမျိုးငွေလိန်ခိုင်းနဲ့မကောင်းတဲ့အရာနဲ့ပတ်သက်မဆိုမင်းအောင်နိုင်ရစပြီးတော့ဟိုအောက်ကတိုက်ရင်မှုတွေဒီတကောင်းမကြံမှာမဟုတ်ဘူးနော်ဒါပေမဲ့ဘုတုံစော်မင်းကတော့အချင်းချင်းထိုးချခံထိတယ်နော်ပထမအမိတ်ချထားတဲ့ထောင်းတန်းတွေအမိတ်ချထားတယ်အဲ့ဒါတေဥကမချင်းနှက်တဲ့အတွက်ပေတံမှာကြပေးရတယ်အဲ့တော့ဒါဗာလဲဆိုတော့ဘူဂျုတ်အဆင့်တွေဖြစ်လာတော့မှမင်းတို့အချင်းမှာတယောက်နဲ့တယောက်ချစ်ခင်လို့တက်မြတ်လို့ညီညွတ်နေကြတာမဟုတ်ဘူးနော်မင်းကိုငါဖော်ရင်ငါ့ကိုမင်းဖော်မယ်တကိုးချင်းချင်းပေပေါ်ညှိထားကြတာပေကြတော့လက်ရှိအချိန်မှာစစ်တပ်မှာအသေးခံတိုက်ပေးနေရတာအဲ့ဒီတကိုးချင်းချင်းပေအသေးပေါ်ညှိထားတဲ့ဒီစစ်ဘူဂျုတ်တွေကောင်းစားရေးအတွက်အောက်ချီအရာကြီးစစ်တီတွေအားလုံးအတက်နဲ့ပေးနေရတာတကယ်တော့တော်လန်ရေးဆိုတာစစ်သားတွေအားလုံးတေဖို့လုပ်နေတာမဟုတ်ဘူးเนาะဒီစနစ်တကြီးပြုတ်ပြပြီးတော့နောက်စနစ်တစ်ခုဖြစ်တည်အောင်တိုက်နေကြတယ်အဲ့ဒီအချိန်မှာစစ်သားပဲတည်တည်တော်လန်ရေးပဲအချမ်းပဲတည်တည်အားလုံးဟာမြမပီသားတွေဒါပေမဲ့တော်လန်ရေးအောင်မြင်သွားရင်တော့အဲ့ဒီစစ်သားတွေကောင်းစားမယ်ပြည်သူတွေလည်းကောင်းစားမယ်တော်လန်ရေးဘက်ကမအောင်ဘဲနဲ့စစ်ဘုတ်ချုပ်တွေနဲ့အောင်မြင်ဘလူတွေကောင်းစားမယ်စစ်ဘုတ်ချုပ်တွေပဲအောင်မြင်မယ်အဲ့ဒီကောင်းစားမှာအဲ့ဒီစစ်သားတွေနည်းနည်းလေးမှကောင်းစားတဲ့အကြောင်းသိကြတာပေါ့အဲ့တော့မင်းတို့တွေဒါကိုเนาะအမှန်ကိုအမှန်တိုင်းလက်မခံနိုင်ကြပဲနဲ့เนา
အခုလိုမျိုးအတက်ပေးပြီးဆက်တိုက်နေကြအောင်မဆိုလို့ရှိရင်တော့မင်းတို့ဘဝတွေနေဝင်ချိန်ဘယ်လိုမှလှလို့မရတော့ဘူးเนาะမင်းတို့စစ်ပုတ်ချုပ်တွေအချိန်တိုင်းပြေးမဲ့ကောင်းတယ်ပြေးလဲမလွတ်ဘူးတိုင်းမဲ့အဲ့တော့အဲ့လိုကောင်မျိုးတွေကိုအတေခံတိုက်မလားအမှန်တရားကိုလက်ခံပြီးတော့ပြည်သူနဲ့ပူးပေါင်းကြမလားဟုတ်တယ်မလားကြည်ကုံမှအလတ်အလံလူထောင်လို့ရှိရင်တော့ကျွန်တော်နဲ့ပတ်သက်တဲ့ဖွဲ့စည်းတွေခလေးတွေတော့မှားထားတယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်ရှိရလက်နဲ့လုလို့ပါဆိုတဲ့စရင်များများတင်ပေးလာရတို့เนาะငါတို့ပို့တဲ့ရိတ်ခါတွေကခွေးကျွေးဖို့မပါဘူးတခါတည်းရှင်ရောเนาะဟုတ်တယ်လीကျွန်တော်တို့ဘက်ကတော်နိုင်ရဲ့ဘက်အထမ်းကခလေးတယောက်ကိုမိလို့ရှင်ရိုးရိုးတတားတောင်ဟိုဘက်ကရှင်းတာမဟုတ်ဘူးညိုးနီးညိုးစုံနှိပ်ဆက်ပြီးတော့မှเนาะလူကနောက်ဆုံးရှင်ရှင်းပြတာအဲ့တော့သူတို့ဘက်ကဟာကိုလည်းကျွန်တော်တို့ညှာနေစရာအကြောင်းမရှိကဲကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะကိုစီကတော့ပြတ်တယ်เนาะပြောတာတော့ဟုတ်ပြီဒီနေ့မှာတော့ရခိုင်သတင်းကတော့တကယ်ပဲပေါ့เนาะဝါသားစရာကောင်းပါเนาะဒီသူ့ရဲ့နိုင်ပွဲတွေကအခုရခိုင်ကအကုန်လုံးတိမ့်ပိုက်တော့ပြီပေါ့เนาะငါပလီမှာအခုတိမ့်ပိုက်တဲ့ဟာဆိုရင်တကယ်ပဲပေါ့เนาะသူတို့ပေးဆက်ရလဲရှိလိမ့်မယ်ပေါ့เนาะဒါပေမဲ့သူတို့ရခဲ့တဲ့ရတဲ့ဟာတွေတွေ့ရခါလဲဝါသားပီတိဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ရခိုင်မှာအောင်ပွဲရှိတယ်လို့ရှမ်းမြောက်ကဒီ last show သတင်းတွေလဲပေါ့เนาะ update တွေတက်လာပြီဆိုကျွန်တော်ဆက်ပြီးတော့တင်ပြပါမယ်เนาะဟုတ်ကဲ့ဗီဒီယိုလေးဒီလောက်ပါပဲအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ